Intake တို့မဲ့ကြောက်တို့နေလောင်ခွက်တွေအဲ့ဒါတွေက sun cream နဲ့ protective မလုပ်ထားလို့ရှင်အရန်ဖြစ်လွယ်တယ်မျက်နှာပေါ်မှာပေါ့နော်ထောက်မှာစတကဒီ IP ရဲ့ sun cream လေးအကြောင်းပြောချင်တယ် IP လေးကိုကျတော့ recommend လုပ်ချင်တာကစွတ်ထက်လိုမျိုးမျက်နှာဝက်ချန်ထွက်လွယ်တဲ့လူပြီးတော့အစီပြန်တဲ့လူပေါ့နော်ဒီလိုအသားရည်မျိုးတောင်မှ IP ကိုသုံးတဲ့အခါမှာစွတ်ထက်တို့လုံးဝဝက်ချန်ထွက်မှာစိတ်ပူစရာမလိုသလိုသူ့ရဲ့ texture ကလည်းအရန် light ဖြစ်တဲ့အတွက်ကြောင့်မလို့မျက်နှာပေါ်မှာပေါ့ပေါ့ပပလေးနဲ့နေလို့အရန်ကောင်းတဲ့ feeling မျိုးကိုရတယ်အဲ့တော့ဒီ sun cream ကတော့ဘလို့ပဲဖြစ်ဖြစ်ဒီယောက်ျားလေးရော main ကလေးရောမနေ့တော့20လောက်ကနေစပြီးတော့တေချာလေးသုံးမေးတဲ့ပေါ့နော် sun cream ကကြတော့ဆွဲတို့ဒီတသွားလာလာမျက်နှာမှာနေတန်လေတန်ပေါ့နော်ခင်းလွန်ရောင်ကြီးကနေပြီးတော့မျက်နှာပေါ်ဒီအသားရည်ပေါ်တွေ direct ထိတဲ့အခါမျိုးတွေမှာဆိုလို့ရှိရင်စောနာမျိုးသမီးတွေဆိုလို့ရှိရင်အသိပဲအကြောင်းဖြစ်လာတဲ့ဒီပါယိုးပေါ်မှာ tintake တို့မဲ့ကြောက်တို့နေလောင်ခွက်တွေအဲ့ဒါတွေက sun cream နဲ့ protective မလုပ်ထားလို့ရှိရင်အရန်ဖြစ်လွယ်တယ်IP လေးကိုလဲရတဲ့အခါမှာလည်းပေါ်ပါပြီးတော့မှမျက်နှာပေါ်မှာအရန်အေးတဲ့ feeling လေးလည်းရတယ်အဲ့တော့ sun cream ကတော့မဖြစ်မနေထည့်သုံးတဲ့ product ထဲမှာပါတယ်နောက်ဒီ IP ကကြတော့သူက SPF 50 PA++++ ပေါ့နော်သူ plus ၄လုံးတောင်ပါဖြစ်တဲ့အတွက်ကြောင့်မလို့လုံးဝသူကနေတံကို protective ဖြစ်တယ်သူကအမှပုံမှန် sun cream ကနှစ်တစ်ဝက်ပဲ protect လုပ်တယ်ဆိုလို့ရှိရင်သူက24 hour protect ဖြစ်တယ်အဲ့ခါကျတော့ဒီနေပြင်းတဲ့တံကိုပို့ပြီးတော့မှခံနိုင်တယ်နောက်ပြီးတော့စီကပ်နေဘူးအစီမပြန်ဘူးမျက်နှာပေါ်မှာ makeup link နဲ့ချိန်ကြလို့ရှိရင်လည်းဘယ် makeup နဲ့မဆိုတသားရဲသွားဖြစ်တဲ့ feeling မျိုးရရပေါ့နော်ဒါဆုတဲ့အနေနဲ့ဆုတဲ့သုံးကြည့်တဲ့အခါမှာကြုံတွေ့ရတဲ့ feeling ပေါ့ပြီးတော့ IP product လေးရလည်းမြန်မာ Thai Korea နဲ့ Singapore FDA လေးရထားပြီးသားဖြစ်တဲ့အတွက်ကြောင့်စိတ်ချလက်ချသုံးလို့ရတဲ့ product လေးပဲဖြစ်ပါတယ်ရှင်